ကနော်လေးကံမယ်လေဒါတော့မြင်တဲ့အတိုင်းပဲတော့ကနော်ကရခန္ဓာ၃နှစ်တစ်ချိန်၄နှစ်တစ်ချိန်လောက်ဒီလိုဖြစ်တယ်အဲဒီပြီးခဲ့တဲ့နှစ်ကတော့စိုးစိုးဝါးဝါးကံထဲမှာရှိတဲ့ရေတွေအကုန်လုံးခန့်သွားပြီးအဲအလယ်မှာရှိတဲ့သစ်ပင်ငုတ်တွေပါတွေပေါ်လာတယ်လေအဲဒီအရေဒီလိုဖြစ်ရတဲ့အကြောင်းအရင်းကလည်းအဲ့ဒီနောက်မှာတွေ့နေတဲ့အဆောက်အဦတွေအကုန်ချပေးလိုက်တယ်ချပေးတော့အဲ့ဒီဘက်ကထွက်လာတဲ့ရေစိတ်နဲ့ရေတွေကအကုန်လုံးလိုလိုဒီဘက်ကစိတ်ဝင်မလာတော့အဲ့ဒီမှာဝင်လာတဲ့ရေစီးကြောင်းတွေလည်းတချို့နေရာတွေမှာပိတ်ထားတယ်ပိတ်ထားတော့အဲ့ကတော့ခုရေစီးကြောင်းတွေနေပေါ်ဖွင့်နေတော့ရေကတော့ပြန်ပြီးတော့ဟိုအဆင်ပြေလာတယ်ပေါ့နော်အဲဒါမျိုးတွေကခဏခဏဟိုဖြစ်နေတော့ကျွန်တော်တို့ရပ်ပဲဖို့စည်းတွေမျိုးမှာအဲဒီကန်တော်လေးကန်တော်ကြီးကိုအဲဟိုဒီလိုဒီခဏဟိုလူလူဒါတဲ့အဆင်မပြေဘူးမပြေတော့အဲဒါတွေလည်းအကြောင်းအစိုးရတွေအစိုးရအဖွဲ့ပါလာမှာပဲအဲဒါကြီးကလုံးလုံးရမှာလုံကနေနဲ့ကြီးတယ်အဲကိုယ့်ဟာကိုယ်လည်းအဲလုံးလိုက်ရင်လည်းအသိအဆင်ပြေမှာမဟုတ်ဘူးအဲကျွန်တော်တို့မှပညာရှင်တွေဘာတွေကလည်းပြည့်စုံမှုမရှိဘူးအဲ့တော့အစိုးရအနေနဲ့ကတော့ဒါကြီးကအဲမိမျိုးရဲ့အထင်ကြီးတစ်ခုရှိတဲ့ဟာကြီးတွေကိုအဲကျွန်တော်လုပ်ပေးစီချင်တယ်ပေါ့နော်အဲအခုချိန်ထိတော့အဲလုံဆောင်မှုအားဘာမှမတွေ့ရဘူးအဲဒီလိုကလည်းဒီလိုပဲအများအားဖြင့်ဒီလိုပဲအဲခန့်နေပဲခန့်နေဆိုတော့နောက်ဆိုဒီတဲ့ပို့ပြီးတော့အဲဘာဖြစ်လာနိုင်ကြလဲဆိုးဖို့ပဲရှိတော့တယ်ဟောတက်ပင်တတော်လည်းမရှိတော့ဘူးအဲဒီတော့လည်းကော့စိတ်ကြီးရောင်းလာလို့ဒီတိုင်းပဲမျိုးမျိုးကမြေပြတ်တာတွေအများကြီးဖြစ်နေတယ်အဲအဲ့ဒါတွေရဲ့အကြောင်းရင်းကလည်းအဲဒီအခုအခြေခံပြီးတော့ဒီရေရှားတဲ့ကိစ္စရေခံတဲ့ကိစ္စဖြစ်လာခုနောက်နောက်လာဆိုရင်အဲမျိုးမှာရေတော့ဒုက္ခရောက်မယ်လို့ကျွန်တော်တို့ဟိုကျွန်တော်တို့ဟိုပါပေါ့နော်ခံမှန်းထားတယ်အဲဒီရေကလည်းအဲကံရပပလည်းမရှိတဲ့စားသောက်ဆိုင်တွေကတချို့ကဒီထဲမှာရေတွေလွတ်တယ်ဒီလိုတော့ခါအဲ့ရေဒီရေဆိုးနေတယ်ကျွန်တော်အဲ့ဒါတွေကိုလည်းရေစည်းအဲဘေးမှာရေစိုးမြောင်းနေနဲ့ထည့်ပြီးဒီရေကိုရေစားရေနဲ့တန့်သွားတယ်ဆိုရင်ကျွန်တော်တော့ဟိုတောက်တာမဟုတ်တော့ဘူးဒီပြအချားတုံးဆဲတဲ့ရေအနေနဲ့ဒီကပြီးလို့ဟိုရနိုင်အခုတော့ဒီဟာကြီးကအချားတုံးဆဲတဲ့ရေမရနိုင်အောင်ဖြစ်တယ်ရေတော်တော်ဆိုးတယ်အဲအဲ့လိုဖြစ်တာကျွန်တော်တို့ကတော့ရက်ပဲပေါ်စီတယ်တက်နေတော့ကျွန်တော်တို့လုံနေတာပဲအဲဒါကြီးကိုကျွန်တော်တို့အဲအခုကျွန်တော်တို့အဲတန်ငယ်ချင်းတွေပေါ့အစိမ်းလမ်းပြူလို့ပါမယ်အဲကျွန်တော်တန်ငယ်ချင်းတွေနဲ့အဲချားတဲ့အရင်တန်ငယ်ချင်းတွေနဲ့အရက်ပဲပေါ်စီတယ်ပေါ့ဆက်ပြီးအဲဒီမျိုးမျိုးမှာခန်းချောင်းနေတဲ့ကံတွေအားလုံးတို့ကိုကုစားဖို့ကျွန်တော်တို့စူးစမ်းနေကြတယ်ပေါ့ကျွန်တော်တို့ပြည်သူအားတော့ပါတယ်ဒါမျိုးလို့ကျွန်တော်တို့တဲ့အစိုးရကြီးကလုံပိုင်ခွင့်ရောပညာရှင်ရောငွေရုပ်ကြီးရောသူအစိုးရမှဘုဆင်ပြေမယ်လို့ကျွန်တော်တို့ကထင်တယ်အစိုးရအားကျွန်တော်အများကြီးလုံနေပါတယ်ကံတော်ကြီးရေခါတဲ့သုံးသက်ချက်ကတော့ကံတော်ကြီးရဲ့အရှိဘက်မှာအဲတောင်ဘက်ကံတော်ကြီးအရှိဘက်တောင်ဘက်အနောက်ဘက်ကရေဝင်တယ်ဗျကံတော်ကြီးတို့အဲ့မှာစိတ်ရောတဲ့ကိုအဲ့ဒီမှာရှုပ်ညွန်တဲ့ကိုဝင်တယ်အခုကံတော်ကြီးခါတိုင်းဆိုပုံမှာအဲ့လိုဝင်တယ်အခုကတောင်ဘက်ကော်ဖီဆန်တွေချပေးတယ်ကော်ဖီဆန်မှာကကော်ဖီဆိုက်ဖို့ချထားပေးတာတွေကိုအိမ်တွေစိုက်တွေစောက်တယ်စောက်တဲ့ကြီးတွေစောက်တဲ့ခါကျတော့အဲ့ဒီဘက်ကလာတဲ့ကြီးကအွန်လိုင်းတွေပြစ်လိုက်တဲ့အတွက်အဲ့ဒီအဆင်မပြေတော့ကြီးကမလာတော့အရှိဘက်ချန်လည်းအခုပိုးစားချန်ထဲမှာအော်ချပေးထားတယ်ဘယ်ကုမ္ပဏီတော့ကျွန်တော်ပုံမျိုးမသိဘူးအဲ့ဒီကုမ္ပဏီကတကူကအခုဆိုရင်အကုန်လုံးအဲ့ဒီမှာရှိတဲ့ပိုးစားပြီးအကြီးတွေအဲ့တချို့တစ်ပင်အကုန်ထိုးချနေအကုန်အမဲချစ်ချင်တဲ့ဖြစ်ပြီးတော့ပျက်စီးစီးချင်ပျက်စီးနေတယ်အဲ့ထဲမှာလေရေကန်ကန်တူးထားတယ်အဲ့ဒီရေတွေအားလုံးကအဲ့ထဲမှာလာစုပြီးမှကန်တော်ကြီးတွေကိုဟိုကန်တော်ကြီးတွေဝင်မရှိရအဲ့ထဲမှာပဲရောက်နေဒီနေ့တော့သူတို့အဲ့ဒီအခုတော့အဲ့ဒီကန်ထဲမှာလေရေမရှိတော့ဘူးကန်တော်ကြီးလည်းရေခန့်နေအဲ့ဒီအပေါ်တော့ကလည်းကုန်သွားပြီတကယ်ဆိုတော့အဲ့ဒီနေရာကအများအားစိတ်ဆူပြီးတော့မှရေအများအားကန်တော်ကြီးတွေကိုပံ့ပိုးပေးနေတဲ့ဟိုပါတော့ရေကိုရေလေးတော့တစ်ခုပဲဖြစ်တယ်လေအခုအဲ့ဒါရေပျက်စီးရောဆိုအခုကန်တော်ကြီးတို့ကဒီနေ့ကတော့ကျွန်တော်ဘယ်လိုမှကုစားလို့မရတော့ဘူးဘယ်လိုမှလည်းအဆင်ပြေမှာမဟုတ်တော့ဘူးရှင်းနေတယ်ဒီလိုဖြစ်မလာဘူးလေမိုးများများရွာဖို့ပဲကျွန်တော်တို့ကမိုးများများရွာဖို့ပဲဆူတော့ရမလားအခုတစ်ပင်များများဟိုပြန်ဖြစ်အောင်ပဲကျွန်တော်တို့အရက်ဘက်ဖွေးစီတင်တဲ့တရွဲ့နဲ့ပေါင်းဆိုင်ရမလားထိတ်သိရမှာဒါပဲကျွန်တော်တို့ရှိတော့အရှိဘကကတော့ဤအရှိဘကဝင်နေအဲပူဇော်ခြံနေရတော့နှစ်ရှည်ငှားလိုက်တယ်ရက်နှစ်90ဆိုတာကငှားတယ်လို့ပြောတယ်အဲ့လိုကြီးဂျာဂျာကြီးငှားလိုက်တဲ့ဟာဆိုတာတော့တကယ်တော့ကျွန်တော်တို့တန်တန်းနဲ့ဆိုရင်ဒါတစ်ခါမှမကြောက်ဘူးရဲ့ဟာမျိုးပဲခုတော့အဲ့မှာထင်းနေလို့ထင်းနေပြက်စီးနေပြီဖြစ်လဲပြက်စီးလို့ဖြစ်နေပြီသူတို့တော့မလုပ်မယ်တော့မသိဘူးခုလောလောဆယ်ကတော့အပြင်နေမရှိတော့အဲ့လိုတွေတွေ့နေရတယ်စိတ်မကောင်းစရာပေါ့ဗျာကျွန်တော်တို့မိမျိုးအတွက်ကတော့အဲမျိုးရေပြေးတာတော့ကျွန်တော်တို့ဟိုတိတိပင်ကန်ရှိတယ်ဗျာတိတိပင်ကန်ကတော့ရက်ကောက်ရက်ွက်ကြီး6 ठी သူကအရင်ကတည်းကပင်ပေးထားတဲ့ရေကြီးရှိတယ်
ဟိုရေပိုက်စနစ်နဲ့သွားတယ်ဒါပေမဲ့အဲ့ဒီဟာလေစီပင်တာမှုဟိုဆေဆိုးရလက်တကစပြီးဒီချင်းဒီစီပင်တာကအဲထိမ့်သိမ့်မှုမရှိတဲ့တော့အဲ့ဒီဟာတွေရေပေးဖို့ရတယ်စနစ်ကလည်းပြတ်စောက်ဖြစ်နေအဲ့တော့ဘာဖြစ်လို့ဆိုတော့အလုံးကျောအဲဒီမြားတွေတအူစီရင်းတူကြတယ်ရေတင်းတူတယ်အလုံးကျောနေဖြစ်လာအဲ့ဒီကလည်းရှိတယ်နောက်ကဟိုကမိသားကန်ဆိုတော့တစ်ခါရှိတယ်အဲ့တော့မိသားဟိုမိသွေးဟိုက
ရှိတော့အဲ့ဒီရေကိုကျွန်တော်စစ်စင်းအောင်တုံးတယ်အဲနောက်ပါဟိုကဆင်လန်းဆယ်ရှိတယ်အဲဆင်လန်းဆယ်လက်စက်တက်ကူပေးတယ်အဲနောက်အောက်ကစီစားဆယ်စီစားဆယ်သားဆိုရင်လည်းဘိုးဝင်တက်ကူပေးတယ်အဲ့လိုသူစီးစီးဖြစ်တော့ပြည်သူတို့ကတော့ကန်ကရစ်မရှိတော့ဘူးလို့ဖြစ်တယ်ပြည်သူပေးတဲ့ကန်တတ်တမမှာဘာကမှမရှိတော့ဘူးအဲ့လိုဖြစ်နေတယ်အဲ့ဒါလည်းစိတ်မကောင်းစရာတစ်ခုပေါ့ဗျာအဲအခုလူတွေဒီရခိုင်လည်းဆိုရင်တော့အခုပြကျွန်တော်တို့အဲရေရောက်မြေအတော်တူးကြပြီပေါ့ဗျာတူးလို့ဆိုကျွန်တော်တို့ထုံးချောက်တောင်ပေါ်မှာတည်ထားတဲ့မြို့ဖြစ်တယ်လေမြို့ပါကျွန်တော်အဲ့တော့အဲ့ဒီအောက်ကနေတော့ရေကနေပြတော့ထုံးချောက်တောင်ဒီဟာရောထန်းထားတာရေအဲ့ဒီရေအောက်မြေအလုံးကျုံသုံးဆွဲတယ်ပဲဒီထုံးချောက်တောင်အောက်ကိုကျွန်ကျသွားတယ်ကျွန်ကျတယ်မြို့ပါအောက်ကျွန်ကျသွားနိုင်တယ်အဲအဲ့တော့မြို့လေးဖြစ်လာနိုင်နေရအကြောင်းအများဆုံးရှိတယ်အခုကရေအောက်ဒီအလုံးကျုံသုံးဆွဲနေပြီသုံးဆွဲနေဆိုစီမံကမ်းကူဟိုလုံးနေကြတယ်တချို့တနေရာမှာဆိုရင်ဟုတ်ကျွန်တော်သိကျွန်တော်သိတယ်တရားအာကသာကုန်းတွင်ပေါ့ဗျာအကွင်းထဲမှာဆိုရင်ကောက်ကွင်းထဲမှာဆိုတော့၆လမှာတွင်၃နင်းတူးတယ်ဆိုတော့ကျွန်တော်တော်တော်စဉ်းစားတော်တော်ကြက်သွားတယ်နော်အခုကျွန်တော်သတင်းကြားတာပေါ့ဗျာအဲအဲ့လို၆လမှာတွင်၃နင်းတူးတယ်လို့သတင်းကြားတယ်အဲ့ဒီသူတို့ကစားကုန်းလေးတွေ၆လမှာတွင်၃နင်းတူးတယ်ဆိုရင်ကြံတဲ့နေရာပြည်သူတွေသုံးတဲ့နေရာတွေဆိုတော့ကရေဘလောက်တူးမလဲအဲဘယ်လိုလုပ်ကြမလဲဒါတွေကိုလည်းကျွန်တော်တို့ပြည်သူတွေတက်တော့အများအားနည်းနည်းချက်စဉ်းစားဖို့တော့လိုတယ်ပြည်သူတွေရေပေးမဲ့ကိစ္စဘာမှအစီအစဉ်ခွဲပြီးကျွန်တော်မသိရသေးဘူး။အဲကျွန်တော်တို့ကတော့အခုကဒီမေမျိုးကန်တော်ကြီးကန်တော်လေးအဲမေမျိုးမှာတကယ်ကကိုရာသီဥတုကောင်းမွန်တဲ့မျိုးဆိုလားဟိုဗမာမာရောကဘာမာရောအဲဒါကတကယ်ထင်ကြမျိုးလေးတစ်မျိုးဖြစ်တယ်ဗျ။အဲအခုလိုရေးတွေခန်းချောက်သွားတယ်ကန်တော်ကြီးခန်းချောက်တယ်ဆိုတော့ဒီဗမာပြည်မှာအရာကရှိတဲ့အလူတွေရောပထမနိုင်ငံသားမှာသွားနေကြတဲ့တကယ်ချင်းတွေကတော့ပြောကြတယ်ပေါ့နော်မင်းတို့ဒါကြီးကဘယ်လိုကုစားကြမလဲပေါ့။ဆိုတော့ကျွန်တော်တို့ကတော့ကျွန်တော်တို့ကြီးကုစားလို့တော့မရဘူး။အစိုးရအဖွဲ့ကကုစားပေးမှအရမယ်လို့ကျွန်တော်အဲ့လိုပဲမြင်တယ်အဲ့တော့အစိုးရအနေနဲ့လည်းအများဆုံးဒါကြီးကိုလုတ်ပေးစေခြင်းနဲ့ကြာရင်ကျွန်တော်ဒီရဒီဆိုးလာမှာပဲရှိတယ်